တော်တော်များများဖြည့်ကြတာနောက်တစ်ခုရှိသေးတယ်เนาะကလောက5ပြီလောက်မြင့်သွားဟုတ်တယ်အဲ့ဒီပုံပါဘာဖြစ်သွားတာလဲအဲဘာဖြစ်သွားတာလဲဆိုတော့ကလောက5စဉ်းစားကြည့်ဗျကလောက5တောင်ကြီး5ပြီမြင့်သွားစရာအကြောင်းရှိလို့လားမဟုတ်ဘူးเนาะမင်္ဂလာပါ giveaway announcement အားဒါတော့ကျွန်တော်တို့ရဲ့ hackmoney နှစ်ယောက်ပေါင်း channel နေပြီးတော့ channel ပေါ့နော် page ပေါ့ page နေပြီးတော့ပထမဆုံးနှစ်ယောက်ထိုင်ပြီးတော့ပြောတဲ့ video ဖြစ်ပါတယ်ကျွန်တော်ဘာအဓိကပြောပြချင်တာလဲဆိုတော့ကြီးညာချင်တာပေါ့နော်ကျွန်တော်တို့ဘာကြီးညာချင်တာလဲဆိုတော့အရှိတစ်ပတ်လောက်ရှိတယ်တစ်ပတ်လောက်ရှိပြီအဲ့တော့ကျွန်တော်တို့နှစ်ယောက်ဟိုဒီပို့စ်လေးပေါ့နော်အဲဒီပို့စ်လေးကိုကျွန်တော်တို့တင်ပြီးတော့အမျိုးလေးကိုခမန်းခိုင်းတာပေါ့နော်ဆိုတော့အဲ့ဒီခမန်းခိုင်းပြီးတော့အောက်မှာအဖြေလေးကျွန်တော်များဖြေလေးကဖြေကြရတယ်နော်မထည့်တော့ဘူးပေါ့နော်ဆိုတော့ page ကလည်းအစ်စ်ဖြစ်နေရဲ့အစ်စ်ဖြစ်နေရဲ့ခါကြတော့မဖြေတော့ဘူးထဲတကယ်အဲ့လိုပုံအောင်နေပြန်ကြည့်ဟာဒီနှုတ်နှပုံတင်ပဲဆိုပြီးတော့အဲညံစက်လေးမေးမယ်ဆိုပြီးလုပ်လိုက်တာပေါ့နော်ဒါပေမဲ့အဲ့လောက်ကြီးဖြေပဲလို့မထည့်တော့ဒါပေမဲ့အဖြေအကုန်လုံးကိုဖက်ကြည့်ပါတယ်ဖက်ကြည့်ပြီးတဲ့အချိန်မှာဒီပန်မှန်တဲ့တွေတွေကမှာတုံးရောက်ပြန်ယူထားပါတယ်အမပြီးတော့ကိုဟက်ကအဲ့ဒါကိုမျက်တောင်လက်ဆောင်ပေးมาပါတယ်သူရဲ့ tutorial လေးပေါ့နော်သူ့ရဲ့သူရဲ့သူတင်နှန်းက tutorial ကနေပြီးတော့ဟုတ်တယ်ဘယ်ဟာပေးမှာကြိုက်တာယူဟာအဲ့တော့ကြိုက်တာတုံးဟာတမျိုးစီရမှာဖြစ်ပါတယ်ဆိုကျွန်တော်ရဲ့တောင်းပါတယ်သူရှိရတယ်ကျွန်တော်ရဲ့ဒီ head school မှာဓာတ်ပုံနဲ့ပတ်သက်တဲ့ tutorial တွေရှိတယ်ပေါ့နော်အော်ကျွန်တော် tutorial တွေသိရတွေလည်းသိပါတယ်မသိသေးတဲ့တွေဆိုလည်းကျွန်ရဲ့ tutorial အဓိကတော့အလှဓာတ်ပုံရိုက်တဲ့အခြေခံနေဟိုက advanced တွေ advanced ရယ်နောက်ပါရှိသေးတယ်အများကြီးပဲ basic ရှိရယ် advanced ရှိရယ် retouching ရှိရယ် reusing ရှိတယ်အဲလို lighting ရှိရယ်အဆုံအဆုံရှိရယ်အများကြီးပဲ၅ခုလောလောဆယ်တော့၅ခုလူတွေဝယ်တာများတဲ့၄၅ခုလောက်တော့ရှိတယ်ဆိုတော့အဲ့ဒါကနေပြီးတော့ကျွန်တော်တို့ဝင်တာ3ယောက်ကျင်ညာပေးမှာပေါ့နော်ဆိုတော့အဲဒီဝင်တာ3ယောက်က head school မှာလာပြီးတော့ဟိုဝင်တာပါဆိုပြီးလာပြောရင်ကျွန်တော်က tutorial ပေးရွေးပြီးတော့အဲ့ဒါကို giveaway ပေးမှာဖြစ်ပါတယ်ဆိုတော့เนาะဟုတ်ပြီးတော့ head school အကြောင်းခဏလေးထည့်ပြပါမယ်အကျောင်းညာဝင်မှာเนาะအကျောင်းညာဝင်မှာအဲ head school ဆက်ထုတ်ပေးမှာကျောင်းညာအဲ့တော့ဟိုကျွန်တော်ရဲ့အဓိကဟို main job ကဒီ professional photographer ပေါ့နော် photographer အနေနဲ့လည်းလုပ်တယ်ပြီးတော့ကျွန်တော်ကhigh school မှာလည်းစတင်တယ် night school မှာလည်းစတင်တယ်ပေါ့နော်အဲ့တော့ဒါမဲ့အခုကျွန်တော် night school ကခဏနာတာဖြစ်တဲ့အတွက်ကျွန်တော်ရဲ့ဟို high school ပေါ့နော် high school ကတော့ကျွန်တော်အဓိကလုပ်တာပေါ့ဆိုတော့ high school မှာအဓိကတော့ tutorial လေးတွေအဲ့လိုမျိုးလုပ်တယ်ပေါ့နော်ပြီးတော့ဒီတပုံအကြောင်းလေးလို့ရပန်ရကရှယ်ရင်းလောက်တယ်ပေါ့နော်ဆိုတော့ကျောင်းညာဝင်တာပါအဲ့လိုမိတ်ဆွေတို့ပေါ်တာတို့ပဝင်းကျင်မှာတပုံအကြောင်းလေးလေ့လာခြင်းနဲ့သူတွေရှင်းတယ်ကျွန်တော်ရဲ့ high school ညွှန်ပေးလို့ရပါတယ်ဟို tutorial တွေဆိုရင်အဲ့လိုကျွန်တော်တတ်တဲ့ပညာတွေကိုလုံးဝအဲ့လိုဟိုဈေးကြီးမဟုတ်ပေါ့နော်တကယ်တော့ဈေးကြီးဆုံး2သိန်း3သိန်းလောက်နေစပြီးတော့ဒါရှိတယ်ပေါ့နော်ဆိုတော့အဲ့ထက်လည်းမများဘူးပေါ့ပြောပြဆိုတော့အဲ့တော့ကျွန်တော်တို့ဝင်တာ3ယောက်ကိုအခုကြင်ညာပေးမှဖြစ်ပါတယ်ပထမဆုံးဝင်တာကဖြူပြည့်စုံတော်ဟုတ်ကဲ့အဲ့ဒီပုံကပထမနှစ်ပုံမှာတပုံကကြတော့မနစ်ပါနဲ့တက်တက်ရိုက်ထားတဲ့တပုံအဲ့ဒီဟာကို तू ကအဲ့တော့ तू ကလိုက်နေကျူကျူကျူတာကျူတာပေါ့ကျူတဲ့ခါကျတော့ तू ကလောရောက်တဲ့အချိန်ပါအဲ့ပါဘေးမှာတိုက်ရိုက်ပြီးတော့အဲ့တော့ तू တပုံစီရဆိုစကေးပြပါတော့ Photoshop နဲ့အဲပေါင်းလိုက်ပြီးတော့အဲဒီမှာဒါကိုဒီလိုဖြစ်ချင်ပါရဲ့ဘောဆိုပြီးပို့လာပေါ့เนาะအဲ့ဒါအရင်တော့ဒီခုမှလည်းပြောဘူးတယ်ပြောဘူးတော့အဲ့ဒါကိုကြည့်ဘူးတဲ့သူတွေအများတတိယနေမလားဆိုပြီးညံဆန့်လိုက်တာပါတော်တော်များများသိကြပါရဲ့မှန်ကြပါရဲ့အဲ comment တွေကတော့ချစ်ဖို့ကောင်းပါရဲ့ဒါပေမဲ့အဲ့ဒီတည်းမှာအများကြီးဆိုတော့အဲ့ဒီတည်းမှာမှန်တဲ့သူတွေကမှမဲထပ်ပြီးရွေးထားပါဘောเนาะအဲ့ဒီမှာချိုးပြည့်စုံဟုတ်တယ်ပုံကြည့်ချိုးပြည့်စုံပြည့်စုံပေါက်တယ် तू आ ဆီယမ်မာလေးကကလောရဲ့တုန်းကဆီယမ်ဟန်နဲ့ပုံ Photoshop နဲ့ထည့်ထားတာတဲ့ဆီယမ်မာလေးဘေးနားမှာထိုင်ကျင်လို့တဲ့ဒုတိယပုံကတော့အစ်စ်ပါတဲ့ဘေးနားတကယ်ထိုင်ခွင့်ရပါပြီတဲ့တော့ပြီးတော့ तू आ 2018ထဲက vlog တွေကိုကြည့်ရတူဆိုတော့ဒီဟာ तू တိနေရပါဘောเนาะပြပြေစုံဘယ်မှာတက်ပါတော့ပြီးတော့မှကျွန်တော်တကယ်အဖြစ်မှန်ကိုပြပြဒါလေးတွေကမှန်တော့မှန်တယ်ဒါပေမဲ့သိရမလားဟို90% လောက်မှန်တယ်ဒါပေမဲ့အဲ့လိုဆီယမ်မာလေးတောင်မတိဘူးလို့ထင်တယ်ကျွန်တော်အဖြစ်မှန်ကိုပြပြမယ်ပြကြပါ
ဆိုတော့နောက်တစ်ယောက်နောက်တစ်ယောက်ကယဒီမင်းသွင်းယဒီမင်းသွင်းအဲ့ဒါပထမတော့ကတော့ဆံမလေးကိုစလိုက်တုံးပါတဲ့အဲ့နေရာမှာရိုက်ထားတဲ့ပုံတင်တာတွေ့ပြီးကိုဟက်ကလည်းအဲ့ပုံပဲပြန်ရိုက်ပြီးတော့အတိတ်ပြီးတော့ဆံမလေးပုတ်ပေးတဲ့ပုံလေးဖြစ်ကြအောင်ကိုဟက်ကတစ်ချိန်တစ်ခါပြောခဲ့ပြီးတော့သိရတယ်သူလည်းမှတ်မိတာပေါ့နော်အဲ့တော့ဒုတိယပုံလေးကတော့အကျဉ်းသူလင်မယားဖြစ်ပြီးတခါပုတ်ပေးခဲ့တဲ့ပုံလေးအတိုင်းကိုတစ်ဖန်ပြန်ရိုက်ထားတာတဲ့ဟုတ်တော့ Dream do come true မနဘဖြစ်နိုင်တယ်အဲ့ဒါရောက်ကြားလေးမင်းလေးရတီမင်းသွင်ဆိုတော့ယောက်ျားလေးဖြစ်မှာပေါ့မင်းသွင်ဆိုတော့ဆိုတော့ congratulation ပါဒါကတော့ second winner ဖြစ်ပါတယ်တပ်ဝင်တာကိုကျွန်တော်ပြောပြမှာဖြစ်ပါတယ်ဟုတ်လားသူရအောင်ဟာဗျာတဲ့ကိုထောင်းကျော် hack လို့လူသိမများခင်တည်းကလေးစားခဲ့တာပါနော်တဲ့ဒီဘက်ပုံကဆ iam မောက်ကိုစားလိုက်တော့သူ့ရဲ့ပုံမှာကိုဟက်ရဲ့ပုံထည့်ပြီးဘာညာရွှေ့ရှောင်းရင်ဆ iam မောက်ကိုပြန်ပို့ဆ iam မောက် surprise ဖြစ်တဲ့surprise ဖြစ်နဲ့တပုံနဲ့ချစ်သူတွေဖြစ်ပြီးကလော့အတူတောင်းတော့တပုံနဲ့အဲ့လေတဲ့အဲ့လိုတော့သိရဲ့တဲ့နောက်တော့ခါတတမီးလေးနဲ့တပုံထိုက်ရိုက်ပြားတဲ့ໄດ້ມາວ່າສໍດາກໍເຈົ້າເຮົາວິນາ3ຍောက်ບໍ່ເນາະດີວິນາ3ຍောက်ບໍ່ເບິ່ງອດີກຢູ່ເຊັດໄລເລີຍສໍເຈົ້າເຮົາຍແບລ็อกດີໂອດາໂຕດະແກຈີ້ປີໂຕຫມັດມິຫນີປີໂຕອ້າຍອິນຟໍເມຊັນກວັດຕີລະໄປວ່າແດ່ດູດີໄດ້ຫນີປີໂຕເຈົ້າເຮົາຍ້ວຍໄລດາບໍ່ເນາະຕາຊາລູດີແລະມະມາໂອມະມັ້ນຫມົ່ນຫມັ້ນມາແດ່ສໍແດ່ມາປ່ຽນຍ້ວຍຖ້າດາຍ້ວຍດາບໍ່ເນາະເຈົ້າເຮົາແມ່ນໄດ້ປ່ຽນຍ້ວຍຖ້າດາ3ຍောက်ກໍດາໄຮສຄູວ່າຫນີປີໂຕໂຟໂຕກຣາຟີဟိုကျွန်တော်တို့ရလက်ဆောင်ပေးမယ်ဆိုတော့ဒါ3ယောက်ကျွန်တော်ရွေးလိုက်တာဖြစ်ပါတယ်။ကျွန်တော်သူတို့ရွေးလိုက်တာပေါ့နော်။အဲ့တော့ဘရို3ယောက်ဘရို3ယောက်ဘရို3ယောက်။ဆိုတော့အခုကြင်ညာလိုက်တဲ့3ယောက်ကျွန်တော်ရဲ့ high school page ကိုချက်ပေါက်ကိုလာပြီးတော့ဆက်သွယ်ပေးပါကျွန်တော်အကြောင်းပြန်ပေးပါမယ်။ပြီးတော့အခုဖြစ်မှန်ကိုပြောပြတော့။ဖြစ်မှန်ပြောပြမယ်။အဖြစ်မှန်ဘာလဲဆိုပြကျွန်တော်ပြောပြဆ iam မရိုက်ထားတဲ့ဆ iam မလေးရိုက်ထားတဲ့ပုံမှာကျွန်တော်က Photoshop เน่เพชญักกะลงไปแล้วแท้ล่ะเนาะตลอดเมียๆผีจ๋าแล้วรอบทุกชื่อเตะเนาะกะล้องอ่ะ5ปีแล้วเมียนว่ะเอาเดี๋ยวไอ้ปุ๊บอ่ะบาเพ็ดตัวอ่ะแหละเออบาเพ็ดว่ะแหละสรุปกะล้องอ่ะ5ซินะจิเปียกะล้องอ่ะตองยัง5ปีเมียนว่ะเสียอาจารย์ชื่อเลยล่ะไม่ถูกเนาะอะล่ะจนเราเพชญักกะลงเองเนี่ยอนาคตก็5เนี่ย2เนี่ยม้าพี่แล้วဖြတ်พี่แล้วไอ้หลูမျိုးငါနဲ့လားခွန်းနဲ့လားနှစ်နဲ့လားမသိအဲ့ကနန်းကမှားသွားတာမှားသွားတာအဲ့လိုတကယ်တော့ဖြစ်ရကံမှားသွားပါဘူး Photoshop မှာပါစဉ်းစားကြည့်ဗျာ6-5 10နှစ်အတွင်းမှာတောင်း5ပြည့်မြင်မှုဆိုတာမဖြစ်နိုင်ဘူးဟုတ်အမဟုတ်ဘယ်လိုပြောမလဲဒီတိုင်းပုံတော့ပုံပဲကြည့်ရတော့ဟိုကွာရတော့အများကြီးပေါ့တော့လူရတဲ့အသက်ကြီးကြီးသွားတယ်အဲ့ကြီးရလည်းမတူဘူးခဏတရားလေးပြောင်းသွားတာ slipper နဲ့ပြော sneaker ဖြစ်သွားတယ်ပေါ့နော်အဲ့လိုထိုင်ကုန်တွေကလည်းပြောင်းသွားတယ်စိုင်တွေကလည်းတိုးလာတယ်ပေါ့နော်အဲ့လိုမျိုးတော့ရှိတယ်ဒါပေမဲ့ဟိုခုနပြောတဲ့ဒီ question ထုတ်တဲ့သူတွေကဒီဟာလေးလိုချင်တာဆိုတော့ answer နဲ့ကြိုက်သွားတဲ့သူပေးရပါတော့အဲ့လိုချက်ပါဟုတ်တကယ်ကျွန်တော်အဲ့တုန်းကဘာဖြစ်လို့အဲ့ပုံလုံးပြီးတော့ပြလိုက်လဲဆိုတော့ဖြစ်ရင်ပြောပြအဲ့လိုမှန်ရလားနဲ့မရောက်ဆိုလည်းစိတ်မကောက်ပါနဲ့ကျွန်တော်နောက်လဲအဲ့လိုနည်းနည်းပဟိတိလေးထပ်လုပ်ပေးပါပါဆိုတော့အဖြေပြောပြမယ်နော်ဆန်းကြည့်ဗျာမင်းလေးတယောက်လိုက်တယ်ဗျာဟုတ်တယ်မလားဒါဆိုဆ iam မလေးကိုကျွန်တော်အဲ့တော့ကြောင်တယ်ဗောဗျာကြောင်တော့ကျွန်တော်လည်း Photoshop ကလည်းတက်တယ်ဗျာသိရမလားကျွန်တော်ပုံကိုအဲ့ဒီဆ iam မလေးရိုက်ထားတဲ့ပုံမှာနေရာအချိန် lighting ကွက်တီကျွန်တော်ကချိန်ပြီးရိုက်ပြီးတော့ဖျက်ညက်ကက်လုပ်ပြီးကျွန်တော်ပို့ပေးတယ်အဲ့ဘာပို့ပေးလိုက်တာလဲဆိုတော့အဓိကကတော့တွေ့လားဒီမှာကြည့်နော်နှစ်ယောက်တူတူမျိုးနှစ်ယောက်တူတူဓာတ်ပုံထဲမှာတခါတည်းအဲ့လိုတူတူဇုံတွဲလိုက်ပါတယ်ဆိုရင်ဘယ်လိုမျိုးလေးဘယ်လောက်ကောင်းလိုက်ဘယ်လောက်ကောင်းလိုက်မလဲဘယ်ချစ်စရာကောင်းလိုက်ဘယ်လောက်လိုက်လိုက်မလဲဆိုတော့ပြလိုက်တာအဓိကအဲ့ဒါအရေးတွေပါထဲတာအရေးထဲတာမဟုတ်အရေးကအစစ်ပေါ့အရေးပါဘယ်လိုလဲနည်းနည်းတူတယ်ဟုတ်ဆောင်းအချိန်မှတူတာကွာအဲ့လိုဟုတ်တယ်တိရမလားဓာတ်ပုံဆရာဆိုဗျာဒီပုံတပုံကြည့်ပြီးတော့โอ้เสี่ยมาเลียมันเนี่ยโหมันเนี่ยใส่ในไอ้ไอ้ปู่จนญาติ4นายมาต่อยายพี่แล้วจนไม่แท้อูเนี่ยนี่ล่ะเออดังนั้นไอ้ลูกติดมั้ยล่ะเนี่ยเอฟเฟอร์มันติดมั้ยอ๋อโอเคเออไอ้ลูกปะไล่ตาบลาไล่ไล่เลยสอปะไล่ไอ้มา तू แลจี้อยู่แล้วโอ้ยหอดตาเว้ยไล่เลยสิยาสรุปถ้าเราโหกิฟเวย์โหวินเนอร์เลดี้ของเราจัญญาไปอ่ะว่าจัญญาเองเนี่ยดาเปียๆဖြစ်ပါတယ်ကျောင်းနောက်ပိုင်းလဲအဲ့လိုမျိုးဒီလိုအထိုင်ဗီဒီယိုလေးပေါ့နော်ဟိုအကြောင်းအရာလေးပေါ့ဥပမာ relationship အကြောင်းနေလို့ဒီလိုမျိုးဘဝအကြောင်းနေလို့နော်ပြီးတော့ဒီလိုမျိုးတခြားကျွန်တော်တို့ဘာတွေဆွေးနွေးလို့ပြောလို့ရလဲပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့
မကြာခဏဒီလိုမျိုးလေးအထိုင်လေးတွေရိုက်ပေးပါမယ်။ဟုတ်ပြောစီခြင်းနဲ့အကြောင်းလေးရှိနေတယ် comment မှာရေးခဲ့ကြပါမယ်။ရေးခဲ့ပါမယ်နော်။ဟုတ်။တော့ဗာအကြောင်းဥမာ title ပြော relationship နဲ့ပတ်သက်ပြီးတော့ဗာသိခြင်းလေအဲ့လိုမျိုးပေါ့။တခြားကျွန်တော်လည်းမပြောတော့ဘူးဗျာ။မေးခွန်းနေတာအောက်မှာထားတယ်။အမှန်တော့ vlog က video ကရိုက်ချင်တယ်ပေါ့နော်။ရိုက်ချင်တယ်ဒါပေမဲ့ခု idea အရင်တော့မရဘူး။ဘာလို့ပြောမရဘူး။ဘာရမလဲမသိရပါဘူးနော်။မသိရ။အဲ့လိုအဲ့နဲ့based off အတက်တော့လိုက်တယ်အရင် edit ဖြစ်နေဘူးပေါ့နော်အခုတော့ဒီဟာလေးနဲ့ပြန်ပြီးတော့အစပြုတ်လိုက်တာပေါ့နော်အလုံးမဲ့ဒီအသစ်အသစ်ဖွင့်လာတော့မှလာပြီးတော့တကူတကာ comment လေးနဲ့ဖြည့်ပေးကြလို့ကျေးဇူးတင်ပါတယ်ဩနောက်လဲအေးပြေနောက်လဲဒီလိုမျိုးဗီဒီယိုလေးတင်မမို့လို့အပ်ပေးပါအောင်အပ်ပေးကြပါပြီးတော့ဟိုဟာကျွန်တော်တို့အခု comment ရွေးလိုက်တဲ့အဲဥစ္စာတွေကကျွန်တော်တို့ဒီ hack and money page posa အောက်က comment တွေပဲရွေးလိုက်တာပါတကယ်တော့ comment တွေကဟိုကျွန်တော်ရဲ့ personal account မှာရောကျွန်တော်ရဲ့ have log မှာရောအကုန်လုံးပေါင်းလိုက် comment တွေကထောင်ကျော်ပါလေထောင်ကျော်ဟုတ်တယ်အဲ့တော့ထောင်ကျော်ဆိုကျွန်တော်တို့ကြည့်တော့ကြည့်လိုက်တယ်ဒါပေမဲ့သိရမလားအဲ့လိုဟိုရွေးတော့ရွေးလိုက်တယ်ပေါ့နော်မရဘူးဆိုလဲစိတ်မညစ်နောက်တစ်ခါစူးစမ်းလို့ရပါတယ်နောက်ထပ်လည်းဒါမျိုးလုပ်ပြပါဦးဟုတ်ပါတယ်အဲ့တော့ဒီ content လေးဒီ video လေးကတော့ဒီလောက်ပါပဲအော်ကျွန်တော်တို့ရဲ့ဒီအကယ်လို့ဒီ live update လေးတွေရှိရဆိုလဲကျွန်တော်တို့အာဒီ channel နေပြီးတော့ sharing လုပ်ပေးသွားပါเนาะ yeah ဟဲ့နော် yeah okay ပါအဲ့တော့အဲ့လောက်ပါ bye bye